ဒီမောင်တက်ရှင်စီရိုက်တော့ကလည်းအဲ့လိုပေါ့ပတ်ချီရပါဘူးပြဿနာတကယ်ချင်းအဲ့လိုဒီမှာကျွန်တော်လည်းသိတဲ့လူတိုင်းအလုပ်မပေးပါဘူးကျွန်တော်တို့လည်းသိကြပါတယ်ချိန်တက်မှတ်ချက်တစ်ခုကျော်လွန်ပြီးသွားရင်တော့ကျွန်တော်ဖြည့်ရှင်တာတွေဖြစ်ပြီးသွားရင်အိမ်ကိုအဲ့လိုမျိုးပြန်ပြီးတော့ထောက်ပံ့နိုင်တဲ့သားတယောက်ဖြစ်လာအောင်ကြိုးစားပါဦးကွန်ပျူတာလေးကတော့ကျွန်တော်ဒီဇိုင်းဖွင့်မှုကျွန်တော်ဟိုပါဗလည်းမနေ့လွန်ခဲ့တဲ့ဘက်လောက်ကလေးပြောထားတာဗျာအဲလာရောက်တက်ရောက်ရတဲ့လူတွေလည်းအများကြီးပဲဆိုတော့ကျွန်တော်လည်းဝမ်းသာတယ်ကြည်ရတာအဲမှာအဆင်ပြေကြပါစေလို့ဒီဖွင့်တဲ့အကိုကြီးကိုလည်းကျွန်တော်ဒီကနေ့ပြောလို့ပါတယ်ဟုတ်ဘယ်လိုလုပ်ရလဲဆိုတော့ကျတော့အခုနောက်ပိုင်းကကျွန်တော်အနေနဲ့ကဟိုစီစစ်စစ်ပို့လောက်ရတဲ့ဘိုင်းတွေပါလာတယ်ခင်ဗျာအဲ you know ကျွန်တော်ကအတင်မှာတယောက်တည်းပဲ runner ဆိုတော့ဟိုဒီတိုင်းပဲကျွန်တော် driver နဲ့တိုင်ပင်နဲ့ကျွန်တော်တို့ရှိတဲ့ budget လေးနဲ့ပဲဖြစ်အောင်ရိုက်တယ်အဲ့လိုမျိုးလုပ်ခဲ့ရနေပြီးခုနောက်ပိုင်းတစ်ဆင့်ဒီကျွန်တော်တို့ရုံးကနေတစ်ဆင့်ပြန်ပြီး season ပြီးတဲ့အခါကျတော့ကျွန်တော်တို့ဟိုတာဝန်လည်းပိုကြီးရယ်အဲ့လောက်ရတဲ့ပိုင်းတွေလည်းပိုများရယ်ဆိုတော့ကျတော့ဒီနောက်ပိုင်းမှာတစ်ဆင့်ထွက်တာအစားနည်းရဲချက်ညာမှုတွေဖြစ်တယ်ကျွန်တော်ဘက်ကလည်းအများကြီးပြင်ဆင်ရတယ်အဲ့ဒီအပိုင်းတွေကြောင်းလဲလာတယ်ဟုတ်ကဲ့ဒီတချင်းလေးနဲ့ပတ်သက်ပြီးအခုဒီမတ်တရားဖြစ်နေမယ့်အရာမတ်တရားလည်းအများကြီးပါပဲအခုချိန်မှာအဲ့ဒီအရာနဲ့ပတ်သက်ပြီးအမတ်တရားဆိုရင်တော့တစ်ခုကိုရွေးချယ်ပြီးပြောမယ်ဆိုရင်တော့ဟိုဘယ်လိုပြောမလဲအဲ့တုန်းကရန်ဟိုကျွန်တော်အိမ်ကယုံကြည်မှုလေအဲ့ဒီအချိန်မှာစရခဲ့တယ်ဟိုတခြားအရာတွေထက်ဗျာကျွန်တော်အဖေနဲ့မိဝမ်းတာဝရတယ်အဲ့ဒီအချက်ကတော့ကျွန်တော်တို့ကဟိုပြည့်စုံဆုံးဖြစ်မှာပါပြီးတော့အဲ့တုန်းကလည်းဟိုလေပြောမယ်နောက်ဆုံးအနေနဲ့ကျွန်တော်မန်လေးမှာနေရတယ်အဲတုန်းကအချိန်ကာလတစ်ခုရှိပြီဟိုငွေကြီးပိုင်းနေရအစအဲ့လိုအိမ်ရအစဗျာမလုခိုင်းတော့တဲ့အပိုင်းရှိနေတဲ့အချိန်မှာကျွန်တော်ကဒီတစ်ခါတော့လှုပ်လိုက်ဦးမယ်ဆိုရအောင်ဖြစ်အောင်လုပ်ကြည့်မယ်ဆိုပြီးလှုပ်လိုက်တဲ့အတွက်အဲ့လိုကျွန်တော်ရန်ယူတော်တော်လို့ထင်ပါတယ်တခုနေရတစ်ခုရသွားတယ်ဗောဟုတ်ကဲ့ဟောအဲ့ဒီုံကတော့ဘယ်လိုပြောမလဲကျွန်တော်ကပညာရေးဟိုစိတ်ဝင်စားခဲ့ရလဲပါမယ်ခင်ဗျာသူတို့ကပညာရေးကိုအရင်ဦးစားပေးတယ်အရင်မိဘတိုင်းရဲ့ဆန္ဒပါပဲဒါကတော့ကျွန်တော်ကိုတာသမီတယောက်ကိုဖြစ်စေခြင်းနဲ့ဒါပေမဲ့ကျွန်တော်အနေနဲ့ကတော့အเจ้าမကလေးကအဲ့လိုတိတ်စိတ်မပါတယ်ဟိမပါတယ်ဆိုတော့ကျတော့သူတို့ကဒီကျွန်တော်ဒီဥစ္စာကြီးလှုပ်လိုက်ရင်ဟိုလမ်းလွဲသွားမှလည်းစိုးတယ်ခင်ဗျာအဲ့တော့အကြတဲ့အမျိုးမျိုးတားမြစ်တယ်ပေါ့ပြီးတော့ကျွန်တော်မန်လေးစင်းပြီးလှုပ်တော့မယ်လို့ပြောတော့ကလည်းဒီမန်လေးလာဖို့အတွက်ကလည်းကျွန်တော်အများကြီးဟိုဟာဖြစ်ရတယ်ပြီးတော့မရတဲ့နောက်ဆုံးသူတို့တားလို့မရတဲ့အဆုံးကကျွန်တော်ရောက်လာတယ်ရောက်လာတော့လေအဲတငယ်ချင်းတယောက်နဲ့တူတူနေတယ်အဲအဲ့ဒီအချိန်မှာလဲဒီငွေကြေးခက်ခဲတွေအများကြီးရှိရဗျာကျွန်တော်တရှင်းဟိုသူတို့ကဟိုပြန်လာဖို့ပဲတောင်းဆိုတယ်ကျွန်တော်ကအဲ့တော့မပြန်လာဘဲနဲ့ဖေကပ်ပြီးနေပြီးတော့အဲ့လိုတရှင်းဟိုမရရအောင်လုပ်ရတာဆိုတော့အဲ့တော့ကတော့အမတ်တရလည်းဖြစ်တယ်တော်တော်လေးခက်ခဲခဲ့တယ်ဗောအဲ့တော့ကဘာဖြစ်ခဲ့လဲဆိုတော့ကျွန်တော်အနေနဲ့ကတခြားစီးပွားရေးလုပ်ဖို့လဲတိတ်စိတ်ဟိုစိတ်မပါဆရာထက်တယ်မူမရှိဘူးဆိုတော့ခင်ဗျာအဲကျွန်တော်အဲ့တော့ကဘယ်လိုဖြစ်ခဲ့လဲဆိုတော့အဲ့လိုတရှင်းအဲ့ဒီကတရှင်းတပုတ်လို့ရင်ကျွန်တော်အိမ်ကနေပြီးတော့ဒီအိမ်ကနေပြီးတော့တခါလီရန်သူတို့မိုးဖိုးပေးလာတဲ့ပတ်စံပဲဖြစ်ဖြစ်ဒီတခြားတော့ဗျာဒီမှာကျွန်တော်ရဲ့တငယ်ချင်းနေစီမှာလည်းအဲ့ဒီမောင်တက်ရှင်စီရိုက်တော့ကလည်းအဲ့လိုပေါ့ပတ်ချီရပါပတ်စံတငယ်ချင်းအဲ့လိုဒီမှာကျွန်တော်လည်းသိတဲ့လူတိုင်းအလုပ်မပေးပါဘူးကျွန်တော်သူတို့လည်းသိကြပါတယ်ကျွန်တော်ဘလောက်ရဲ့အဲ့လိုမျိုးတယောက်စီကနေဆွဲလိုက်နောက်တစ်ယောက်စီကနေဆွဲလိုက်အားလုံးစုပြီးရောအဲ့လိုလောက်ရတာဆိုတော့အဲ့တော့အဲ့လိုပြန်ဆက်တော့လေအဲ့လိုသူတို့ကလည်းမတောင်းကြဘူးခင်ဗျာအဲ့တော့ပေးမိရဲ့လူတွေကတော့ပေးမိတယ်ဒါပေမဲ့ကျွန်တော်လည်းစိတ်ရင်းမလုပ်ထားတော့ကြတော့ကြံတဲ့လူတွေလည်းကြံကောင်းကြံဦးမှာအရင်ကျေးဇူးတင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းမမေ့ပါဘူးခင်ဗျာအားလုံးကျွန်တော်ဘလို့ခက်ခဲဖြစ်နေတော့ကဘလို့ရှိခဲ့ပြီးရယ်ဆိုရယ်လူတိုင်းကိုကျွန်တော်အမတ်ရပါတယ်ပြီးတော့ကျွန်တော်အခုချိန်ကြီးလေကျွန်တော်တို့ကခင်ခင်မင်မင်ရှိတုံးပါပဲကျွန်တော်အနေနဲ့ကဘလို့မှဟိုအဲ့တုန်းကတော့ကျွန်တော်အကူကြီးတွေတောင်းခဲ့ပြီးအခုချိန်မှာကျွန်တော်ခွာသွားအောင်မလုပ်ပါဘူးခင်ဗျာကျွန်တော်ကအဲ့လူတွေပို့လို့တော့ကျွန်တော်ပို့ရင်းနေတယ်ပို့ပြီးခင်တယ်သူတို့ကလည်းကျွန်တော်အရင်တော့အထက်သူတို့ကလည်းကျွန်တော်ဖြစ်လာမယ်လို့ယုံကြည်လို့ဒီလိုကူညီပေးခဲ့တာကျွန်တော်ကိုယ်တိုင်လည်းသူတို့ဘယ်တော့မှစိတ်မပြတ်စေအောင်အမြဲတမ်းကောင်းမွန်နေထိုင်ပါတယ်ဟုတ်ကဲ့သူတို့ယုံကြည်အောင်တော့လုပ်ပြနိုင်တယ်ခင်ဗျာဒါပေမဲ့ထောက်ပံ့နိုင်လားအဲ့ဒါကျွန်တော်ဘယ်လိုစေရအရင်တော့အဲ့လိုမျိုးအတင်မှာဖုန်းလေးဆက်ပြီးတော့အဲ့လိုစားကြံမရှိတော့လို့ဆိုရဲအနေထားမျိုးတော့မရှိတော့ဘူးခင်ဗျာအခုအနေနဲ့တော့ဆိုရင်တော့ကျွန်တော်သူတို့စိတ်ရလက်ချာနေနိုင်တယ်ကျွန်တော်လည်းဘာမှအပူမကက်ဘူးဖုန်းဆက်လာလို့သူတို့ကတော့အမြင်နဲ့ဘာမှကျွန်တော်စီကမျော်လင့်တာမဟုတ်ဘူးခင်ဗျာကျွန်တော်ဟိုအဆင်ပြေလားငွေကြီးတွေအဆင်ပြေရလားဆိုတာပဲမေးတယ်ကျွန်တော်က
ျွန်တော်ကိုယ်တိုင်လည်းအမြင်နဲ့အဆင်ပြေတယ်စိတ်မပူပါနဲ့အဲဒီဟာလောက်ပြောရပေါ့နော်ပြီးရင်တခါလေးတစ်ချက်တစ်ချက်ကျွန်တော်ပြန်သွားမျိုးတွေဆိုမုံနေပါတယ်ဝယ်သွားမျိုးပါတယ်ရှိတယ်ကိုယ်တိုင်ရောတလားဘလောက်ဘလောက်ဆိုတာမျိုးတော့ကျွန်တော်ဘက်ကကျွန်တော်လည်းဒီဘက်မှာပြင်ပြန်ပြီးတော့ဒီဘက်ကရတဲ့ငွေကိုဒီထဲမှာပြန် site တွေနဲ့လုံးပန်းနေရတာမလို့ခင်ဗျာကျွန်တော်အဲတိုင်းတာတစ်ခုတော့ရှိအဲတိုင်းအချိန်တက်မှတ်ချက်တစ်ခုကျော်လွန်ပြီးသွားရင်တော့ကျွန်တော်ဖြည့်ရှင်တာတွေဖြစ်ပြီးသွားရင်အိမ်ကိုအဲ့လိုမျိုးပြန်ပြီးတော့ထောက်ပံ့နိုင်တဲ့သားတယောက်ဖြစ်လာအောင်ကြိုးစားပါဦးဟောမရှိပါဘူးမရှိပါဘူးခင်ဗျာအဲ့ဒါကျွန်တော်အိုးရင်တော့သရှင်နေနားထောင်ပြီးတော့အဲ့ဒီ bike ကိုပြန်ရေးလိုက်တာပါအဲလှုပ်တဲ့အချိန်မှာတော့ကျွန်တော်တချင်းကကျွန်တော်ကိုသူကဒီ online ပေါ်နေပဲလာပြီးဆက်သွယ်ပြီးတော့ပြောခဲ့တာပြောခဲ့တော့ကျွန်တော်လည်းအဲ့ဒီတော့ဆက်ချင်တော့ကျွန်တော်ကိုလာပြီးအဲ့လိုစကားရေးစားလာပြောတော့ကျွန်တော်ဆန်ရအကောင့်ဟက်ခံရလားထင်တယ်ပြီးမှစကားရေးပဲပြောကြည့်ပြီးမှအဲ့မှတော့ချိန်ယူပြီးတိုင်ပင်လိုက်ပါတယ်တိုင်ပင်လိုက်ပြီးတော့မှကျွန်တော်တို့ဖုန်းတွေပဲပြောပြီးတော့ okay ရယ်ဆိုမှကျွန်တော်ဒီဘက်ကနေပြန်မန်လေးဘက်ကနေပြင်ဆင်ရရှိရပြင်ဆင်ပြီးသူပြောတဲ့ရက်ကိုကျွန်တော်တို့ရောက်လာတယ်ရောက်လာပြီးရိုက်ကြပါကြောင်နေနေတော့အမြဲတမ်းချမနေနေတော့အမြဲတမ်းငယ်ဖို့ပြည့်ရဲ့ပမိုင်းကိုသားတွေခွဲတော့ရရတိုင်းကူတော့ကြမ်းနေတာဘွားတွေလည်းပေါ့အသက်ရှင်နေတာမှဆက်နေတာဖြစ်တယ်ပေါ့တော်ရှင်ရှင်နဲ့ပြောပါချင်းကဒိတ်ပဲချင်းကွဲတယ်ပြောပါချင်းနဲ့ပုတ်တဲ့ချင်းကဒိတ်ပဲချင်းကွဲတယ်ရှိပါတယ်အမတရားရောအများကြီးပါပဲကျွန်တော်တို့ရောက်ကြတဲ့လွဲတဲ့အလွဲတွေလည်းအများကြီးပါပဲရိုက်ကွင်းထဲမှာလည်းအဲ့လိုမျိုးအဲ့လိုမထင်မှတ်ပဲနဲ့လွဲသွားတဲ့အလွဲတွေလည်းအများကြီးပဲပြီးတော့ကျွန်တော်ရိုက်ဖို့ကက်ကြံခဲ့တာတွေအဲ့လိုအများကြီးပါပဲဟိုအဲ့ဒါတကယ်ပျော်စရာလည်းကောင်းပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီတစ်ချင်းအဲသူဆိုနေကြတိုက်မဟုတ်တဲ့အတွက်ကျွန်တော်ကတော့ဒီဘက် rap ပုံစံနဲ့ပြန်သွားတဲ့အတွက် Here we go ဘာမှမရှိသေးချေချေချင်းမြတ်တာများနေလေပေးချေပွင့်ဘူးဒီတော့ဒီ core ပိုင်းနေကျွန်တော် core ပိုင်းဆိုတာဗျာအဲ့ core ပိုင်းနေအစကျွန်တော်တို့ပြန် train ရတာမျိုးတွေအဲသူ့အတွက်အဲ့ဒီနည်းနည်းဟိုစိတ်ညာဖြစ်တဲ့အတွက်ဗျာကျွန်တော်တို့ကတော့အဲ့ဒီစတူဒီယိုမှာတဏီကုံချိန်ကုံတာကြီးအများကြီးပါပဲအဲ့ဒါနောက်ထပ်ထွက်လာမယ့်သချင်းတွေနဲ့ပတ်သက်ပြီးတော့အာရှိပါတယ်ကျွန်တော်လည်းအခုတောက်လျှောက်ကိုအဲ့ဒါတွေပဲလုပ်နေရပါအဲတောက်လျှောက်လုပ်ဖြစ်နေတယ်ကျွန်တော်ဟိုဒီရက်ပိုင်းမှာပူဆိုးတာဒီရက်ပိုင်းမှာကျွန်တော်ပူပြီးတော့ဖိပြီးလုပ်ဖြစ်နေတယ်ဘာလို့လဲဆိုတော့အာဒီဒါမှမဟုတ်ဖိပြီးလုပ်ဖြစ်နေရဆိုမှအရင်ကလိုမျိုးတလားတပုတ်တော့မထွက်နိုင်နေဘူးဖြစ်နေတယ်အဲ့လိုမျိုးကျွန်တော်ထွက်တဲ့ရက်တွေကတဖြည်းဖြည်းနည်းအချိန်ယူရတဲ့ပိုင်းတွေရှိလာတယ်ကျွန်တော်ဘက်ကအများကြီးပြန်ပြင်ဆင်ရတယ်ခင်ဗျာအဲ့ဒီအရင်တော့လည်းမျိုးကျွန်တော်လှုပ်ပြီးသွားတယ်တခါတည်းရိုက်လိုက်ပြီးတော့တင်လိုက်လို့လည်းမရဘူးခင်ဗျာဒီဘက်မှာပြန်ပြီးတော့စီစစ်နေရတဲ့ဟာတွေရှိရတော့ကျွန်တော်ဒီရက်ပိုင်းမှာကြာနေရပါဘာကျွန်တော်လည်းအများကြီးလှုပ်ရှင်ပါတယ်ပြီးတော့တကယ်လည်းခုလက်ရှိလည်းကျွန်တော်အဲဒီနေ့တောင်မှကိုစီပြိုးပြောလဲလို့မနေ့ကတည်းကကျွန်တော်ပြန်လာပြီးတော့မှဟောဖြစ်တာကျွန်တော်အဲဒီရောက်ကတည်းကလည်းမအားသေးပါဘူးမနေ့ပြန်လဲအားမှာမဟုတ်တော့ပါဘူးအဲ့ဒါကြောင့်မို့အဲကျွန်တော်ဇက်လိုက်လို့လုံနေပါတယ်အဲ့တော့စောင့်မျှော်ပေးကြပါအောင်အဲဒီနောက်ထပ်ထွက်လာမယ့် MDB လည်းစောင့်ကြည့်ပေးကြပါအောင်ခင်ဗျာအဲ့လိုမျိုးဝမ်းတာပါတယ်ခင်ဗျာအဲဒီကအခုတိကြရတယ်ဆိုရဲအတွေ့လေးနဲ့ပြောပါတယ်